明年对咱呢，春节对咱呢，过月了。年对春节对，春节对，年对春节对，春节对，春节对。过一，过一，过一快乐呢，说啥？快乐的嘛，来过来，面对身心的，穿着的，过一快乐呢，快乐呢，来就嘛过来说的，怎么了就嘛过来了？面对啊，有机，有机，面对嘛包不了。啊，这个刘文干了这份的内容，哎，这做嘛有别的事情，有别的培养我的嘛，有别的表现了，就是说，名也不得要，钱也不得要，就是说，路也不得要，哦，没有说真的也没得路呗，满是说跌倒了呗，路有几步。这个嘛，一般平常家的旅游地呢，现在呢就把车个旅游皮的有，然后提出来二十几亿呀，提出几，既然呢，面积、面积、面积、面积，然后我们申请呢，二十几。面对身心的，穿着的，过一快乐呢，穿上。面对身心的，穿着的，过一快乐呢，快乐呢，就嘛过。啊，有别的嘛，就一问改，我搞不了。搞不了。好好啊啊，要什么生意，我搞不了。搞不了。生意咱看不能内容。哎呀，这些吧，地震过，地震过的那种，蛮热热的噶，爬的小鸡，你们没得路的小鸡，快的小鸡，这个是也没有地路的呀，蛮老啊，是了，是的，蛮老啊，什么时候有的，没收着，蛮老啊，养草原来收呀，不是我草原，不要脏。哎，蛮多个白肉片、白肉、白花片、白肉的，肉香、肉香多啦，不如个多这种。没事个，不要的啦。哎哎，肉嘛，哎，这也算吃肉呗。这咱们讲出来的，哎肉呗，哎肉呗。干点肉苦肉，肉得不啦？新鲜的嘛，宝贝记得不啦？肉叫你们新鲜的，新鲜那个还不咱吃多的。这是阿伯山，咱们这边不会说把皮抓的。阿伯山皮抓的。没拿着皮抓的，哎，那里我们谁也咱也没对的。你瞧见了嘞？对他们对了，啥地方对的？这个没有过，这也是过马戏，过路路过地的。面对新鲜的，穿着的。过一快乐呢？家的亲人的托那的，家的亲人的托那的，我一块来月呢，我一块来月呢。哎，俺俩不是马上呗？那没都出来没？没家务了？家了呀。哎，那没都出来干的？谁才干的？那没都家了呗？哪个的？哪个没都家着？咱们家吧。那没出来家了呗？谁才干的没都家着？家那家是的，哎，你们那个，哎，那多少吧？咱们
哪个拆的啦？拆好去的。哎，没拆完呢，把我都拆上家子喽。这不是多大五年呢？给他弟弟阿超说呗。这不是多大五年了？八五年，说上。这不是多大五年了？给他弟弟阿超。给他弟弟阿超。哎，阿三我五九不远，这不是五九不远。这不是多哦？阿三说那个五九呢？阿三说八六。哎，路这个嘛越么快哦！多大五年了？八五年，说上。多大五年了？八五年。多大五年也撇多了。多大五年也撇多。哎，你有个哎，你五年撇多嘞？这个嘛越五有呀，那个嘞，那个不离咱没差，可怜。你老弟，你老弟，哎，阿三我抽出来哈，那几呢？阿家伙是几里来几？阿拉摸下的，把这小命来没得不？那不是早早五年那把稳？那不是早早五年那把稳？这是弟弟在找，这是弟弟在找，出来上。那不是早早五年那把稳？这是弟弟在找。多大五年了，八五年。多大五年了，八五年。多大五年也去做。多大五年也去做。那不是给谁的要大意？那不是给谁的要大意？给你的马车脚。给你的马车脚。多是把我出的娃娃的。多是把我出的娃娃的。那头那扎米衣。那头那扎米衣。娃阿扎米衣。娃阿扎米衣。阿张啊，多少文件片都要多的嘞？八个八片都要多少？没有那种。阿张呢？多少文件呢？还是挂多的？阿张啊，这离的不是不啦？离的再长的不是不啦？离的再长的，就离面长的。阿弥陀佛，阿弥陀佛，阿弥陀佛，是吧？阿弥陀佛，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 是多的，哎啦哩，可就是哎啦，是吧？我个哩哦，这不是多少年了，八五年。这不是多少年了，八五年。给是弟弟在找。给是弟弟在找。那为了啥？我咋了？我咋了？咋不的？给是弟。要是把我进入我的压力，要是把我进入我的压力，那我要是挨了那个嘎嘎，摔过的，挨一下个是把我的压力，要是把我进入我的压力，要是把我进入我的压力。多大五年那八文？多大五年那八文？多大五年一撇多？多大五年一撇多？那不的，这是的要得意。那不的，这是的要得意。一滴在码头多。一滴在码头多。多大五年一撇多？多大五年一撇多？要得多大的要？要得多大的要？大周。大周。大大米一。大大米。我阿丹米伊，阿丹阿白露皮多阿荣，啊，白露皮多阿荣说，这哪里要多人？多少问题都要多的，哪里要多人？白要阿荣，阿丹哪里要多人？行，多少问题皮都要多阿荣，谁才要多人？白露要阿荣。
ထဲလိုက်မယ်လေအဲထဲတန်ကြတော့ဘယ်ရောက်သွားတော့မနောဝိညာဉ်ရောက်သွားတော့ဘယ်လိုဖြစ်သွားတော့ရောက်သွားတော့ဒေါသလိုဖြစ်သွားတယ်ဟောဒေါသဝိညာဉ်ဖြစ်လို့ရတာကရောက်တာကနားတဲ့ရောက်တဲ့ခါကျဘယ်လိုရောက်သွားတော့ဒီစီကပြောတဲ့အတိုင်းပဲရောက်သွားတယ်မဟုတ်ဘူးလားမင်းပါရေယောက်ျားရေနဲ့ခေါ်လိုက်တော့ဘယ်လိုဖြစ်သွားတော့ညာကလည်းဖြစ်မသွားဘူးလားဖြစ်သွားတယ်ခေါ်ရဖြစ်အောင်လို့ခေါ်လိုက်တာပဲညာလည်းဖြစ်အောင်လို့ထူလိုက်တာပဲဒီတော့ဘာတွေဖြစ်သွားတော့ဘယ်ရောက်သွားလို့တော့အဲ့ဒါမနှောနဲ့နားနဲ့ခွဲရမှာညာညာတာနဲ့မနှောညာတာနဲ့မနှောခုနကတော့ဘယ်လိုချလိုက်တယ်ဝဲဒီခွဲရည်ဒီဘယ်လိုအစားဘယ်လိုဤဤဤဤဆိုလည်းဒီခွဲဒီခွဲဒီအဲ့ဒါလည်းဒီလိုပေါ့ကြားသည်ဆရာသမားဤဆိုလည်းဒီခွဲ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 ဒီအဲ့အဲ့ဒါဆိုဓမ္မကြီးတို့ပထမတန်းဖြစ်တယ်ဆဲတာဟာမနှောအဲ့ဒီတန်ရရပုံနေနဲ့မဝင်ရဘူးလားမဝင်ရပါဘူး။ဘာလို့ဝင်တော့ကြောက်လို့ဟောအဲ့ဒါနာတိကကြောက်သေးလားကြောက်ပါဘူးဗျာ။အဲနာတိဆင်ញတိထောနတိနာတိဆင်ញတိထောနတိခွဲဤခွဲ၍နေခွဲဤခွဲ၍ကဲနာကတိုံနဲ့တိတယ်ဟောကောင်းမကဒီလိုပြောတယ်ဒီကောင်းမကဒီလိုပြောတယ်ဆိုတော့ရံမစိဘူးလားဖြစ်သလားဖြစ်ပါရဲ့ဗျာအကြားတဲ့အတိုင်းလဲလဲနေလိုက်တော့ရံစိသေးလားဖြစ်တော့ပါဘူးဗျာအဲနှာခေါင်းကမော့သွားတော့မှတာလူကဖြတ်သွားပြီးတော့အလေကလဲသွားတယ်နှာခေါင်းကဘယ်နဲ့ဖြစ်သွားတော့အနိစ္စတကယ်တကယ်အနိစ္စတော့ဖြစ်သွားလားအနိစ္စဒုက္ခကဘယ်ကဖြစ်တဲ့တော့မတော်ပါဘူးဗျာနာနာကဘယ်ကဖြစ်တော့အဲ့တော့မှမခွဲမောက်ခွဲကဲအဲ့တော့မနောဒီလိုမှနိုင်တယ်နော်နန္တိခင်ရင်တိထောနတိနန္တိခင်ရင်တိထောနတိပြီးတော့တော့ဝေဝေဝေအဲ့အဲ့တော့ပထမဆုံးကျန်တကျန်ရတယ်ဒီလိုလုပ်တယ်လို့ရှိရင်နန္ဒီလေးတွင်နေလို့ရှိရင်စိတ်မစောဘူး။ဩငါကနန္ဒာလား။ဟုတ်ပါဘူးဗျာ။ဝိဘကနန္ဒာလား။ဝိဘကနန္ဒာ။ကဲ။စိတ်ချိုးလိုက်တော့ဘာဖြစ်သွားတော့။မနှောပါဘူး။အာကိလေသာဖြစ်သွားပါလေလို့ဆိုမှပဲ။ကိလေသာဝတ်ဖြစ်သွားတယ်။ခဲကျင်လာတယ်။ညာထောင်းကျင်းလာတယ်ငါနာကြမှာဒီလိုလုပ်တယ်မလုပ်ဘူးလားလုပ်တယ်ဒကမာကြီးတို့ဆိုင်နေနားကဖြတ်သွားလို့ပြင်အဲ့လိုလုပ်ပါရင်ဒကမာကြီးတို့ဘာတတ်နိုင်နေတော့ကိုယ့်ဟာကိုမသိခံနိုင်ဘူးဆိုကိုယ်ပဲဒုက္ခရောက်မှာပဲအဲ့ဒါတွေကိုမြင်လို့မြတ်စွာဘုရားကမုတေဘာလဲတော့မုတေဒါကဖရာအတိမုတေ။အောင်ရညာညာကဓမ္မကြီးတို့ကအကျဉ်းကမပေါ်ပါဘူး။နှာခေါင်းသိခြင်းသိနှာခေါင်းသိခြင်းသိထောနေသိဝေဝေသိအနန္တိခြင်းခြင်းသိပါဟုတ်လား။နန္တိခြင်းခြင်းသိထောနေသိနန္တိခြင်းခြင်းသိထောနေသိဝေဝေသိအဲကွဲနေကွက်ကလည်းဒီကကွက်ပြီဆိုတော့စိတ်ဆိုးတဲ့ဟာကခင်းရဲတည်တာဒီကောင်ငါ့ကိုမလေးမစားပါညာနဲ့အဲ့ဒါ
နှစ်တိကနားကဆိုသလားမနောကပါဇက်ကဆိုသလားမနောကပါဇက်ပါဗျာဒါနားနဲ့ပါဇက်နဲ့ကိုတူရလားမတူပါဘူးဗျာနာကဝိပါကဝဲနာကဘာဝတော်ဝိပါကဓမ္မဓမ္မခေါ်တယ်ဝိပါကဝိပါကဓမ္မဓမ္မအဲ့ဒါမှဟိုဒါစိတ်ဆိုးတာဖြစ်တယ်စိတ်ဆိုးတာကကုသိုလ်အကုသိုလ်ဖြစ်တယ်စိတ်ဆိုးတာဘာဖြစ်ပါတော့ကုသိုလ်ဖြစ်ပါတယ်စိတ်မဆိုးဘူးစိတ်မဆိုးဘူးမဲ့တော်တယ်ဘာကုနိုင်လဲချိန်မလို့ရှိကုသိုလ်ဖြစ်သွားတာပေါ့ကုသိုလ်အကုသိုလ်ဆိုဘာဖြစ်သွားတော့ကံကဘာဝတ်တော့ကံကဘာဝတ်ပါဗျာကမ္မဘုကဘယ်မှာရှိတော့ကလောကလုံးရှိတယ်30ပုံလုံးရှိတယ်ကမ္မဘုကဘယ်မှာရှိတော့30ပုံမှာရှိပါဗျာ30ပုံမှာရှိတယ်ကမ္မကြီးတော့30ပုံထဲကလွတ်သေးလားလွတ်သေးပါဗျာမလွတ်တော့အဲ့ဒီဘုကလွတ်မှာလားလွတ်ပါပါဗျာလွတ်အောင်ဘယ်လိုလုပ်မလို့ကုသိုလ်အကုသိုလ်မပါရဘူးရိပ်မိလားကုသိုလ်အကုသိုလ်သာမပါပါကုသိုလ်အကုသိုလ်သာမပါပါလွတ်မှာသေးချာဤလွတ်မှာသေးချာဤဒီကမာကြီးကကုသိုလ်ကြတော့လိုချင်တယ်အကုသိုလ်ကြတော့မလိုချင်ဘူးအဲ့ဒါအလိုနဲ့အပေါ်လို့ဆိုတာဖြစ်သွားတယ်ဟုတ်ကဲ့လားအဲ့အဲ့ဒါလိုလို့ရနေလေလိုလို့ရနေလေဘဝတည်းကအပေါ်လို့ထင်တယ်အဲ့ဒီအလိုတော့အပေါ်တော့မရှိတာမှသမာဓိဋ္ဌိဖြစ်တယ်အဲ့လိုကွဲကွဲတရားနာတယ်ဆိုကွဲအောင်လုပ်တာပဲခွဲတာပဲမကွဲဘဲနဲ့တရားနာနေမကွဲတာကြီးဖြစ်နေတာပဲမင်္ဂလာဟိုဝတ္ထုဟောဒီဝတ္ထုနဲ့ဘယ်နဲ့ဘာနဲ့ဘာနဲ့ကွဲရုံဘာနဲ့ဘာနဲ့မှမကွဲဘူးအခုကမျက်စိနဲ့မြင်သိဆင်ញသိထောနေသိမြင်သိဆင်ញသိထောနေသိကိုယ်ဤခွဲရွယ်ငယ်ကိုယ်ဤခွဲရွယ်ငယ်ဉာဏ်ကခွဲလိုက်တာပဲမြင်နဲ့မြင်သိမြင်နဲ့ရှားထုတ်ကြောင်လိုက်တယ်ဘယ်နဲ့နေလေတော့အဲအဲ့ဒါဘယ်နဲ့မှမနေနဲ့မဟုတ်လားဆင်ញသိတာကမဆင်ញတဲ့ဓာမျိုးကိုအမျိုးကိုဆင်ကျင်လိုက်ရင်ဒေါသဖြစ်သွားမှာပေါ့ကောင်းတာဆင်ကျင်ရင်တော့တော်သေးတယ်ကောင်းတာဆင်ကျင်တယ်ဆိုတာကယောနိသောမနတိကာရယောနိသောမနတိကာရနဲ့ဆင်ကျင်တာနဲ့ကအဲ့လိုအမျိုးကုသိုလ်အကုသိုလ်ဖြစ်သွားတယ်ဆိုတော့အာယောနိသောမနတိကာရအဲအဲ့ဒါမတည့်မတည့်ဆင်ကျင်တာပေါ့အကြောင်းအလျော်ဆိုတာဆင်ကျင်မှုပေါ့အဲ့ဒါမိစ္ဆာဒိဋ္ဌိနဲ့အဲဆိုလဲအဲ့လိုဟာပဲရောက်သွားတယ်မိစ္ဆာဒိဋ္ဌိနဲ့မြင်တယ်မိစ္ဆာဒိဋ္ဌိနဲ့ကြံတယ်မျက်စိနဲ့မြင်လာတာအခုမျက်စိကမမြင်ဘူးလားမြင်ပါပါဘုရားမြင်လာကဘာဒိဋ္ဌိတော့သမ္မာဒိဋ္ဌိအဲကုသိုလ်အကုသိုလ်တွေပါအောင်မြင်ဘာဒိဋ္ဌိတော့မိစ္ဆာဒိဋ္ဌိပါဘုရားအဲအဲ့လိုကွဲသွားတယ်ရိပ်မိရလားပထမတရားတရားဆိုတာဒီလိုစစ်စစ်တိုင်ရင်အလွန်ကောင်းတဲ့တရားကိုဒကမာကြီးကကောင်းအောင်မနေတတ်လို့ဆဲတော့ဘာဒိဋ္ဌိတော့မဆဲတော့ဘာဒိဋ္ဌိတော့အဲ့ဒါဆဲတာကောင်းသလားမကောင်းဘူးလားမကောင်းပါဘူးဗျာပြီးတော့တရားရဲ့လားမတရားပါဘူးမဆဲတာကတော့တရားသလားမတရားဘူးလားတရားပါတရားပါအဲတရားတာကတမာဒိဋ္ဌိမတရားတာကမိစ္ဆာဒိဋ္ဌိအဲ့လိုလေခွဲတာခွဲပြီးနေနေတာမြတ်စွာဘုရားကိုဒီခါလေးရမထောင်ရဘူးလားထောင်ရတာပဲမဆဲကြဘူးလားကောင်းနေလေဆဲတာပဲမဆဲဘူးလားဆဲပါဘူးအဲပြန်ဆဲရင်ဘိုးကအများကြီးကိုယ်ကတော့ဆဲဘယ်သူကနိုင်တော့အများကြီးကနိုင်မှာပေါ့မဆဲတော့ဘုရားနိုင်တော့ဆဲတဲ့ဘုရားနိုင်ပါတယ်ခင်ဗျာအဲအဲ့ဒါအတ္တတော်တာရုဏဈိနေမကောင်းတော့သူ့ကိုကောင်းတာပဲနိုင်တယ်မကြဘူးလားသာခဲ့ပါတယ်ခင်ဗျာအေးအဲ့လိုကောင်းအောင်နေရဖို့မဆဲအောင်နေရဖို့ပဲဟုတ်ကောင်ကြောက်သွားပြီကွာ။အော်တို့ကဘယ်နဲ့မှပြန်မကြောက်ကြောက်ရွံ့ပြီးလားပြန်နေဘယ်နဲ့မှရမဖြစ်ဘူး။မကြောက်ဘူးနဲ့တယောက်တည်းနဲ့မှသွားပြီးမလုပ်နိုင်နဲ့လည်းဟိုက
ဘောရဲ့ဒီရထုံးတယ်ကိုခံရရုံမှရှိတယ်မဟုတ်ဘူးလားမှန်ပါဗျာအဲ့တော့ဘူးဆိုင်ဒါမဲ့ဒီအမြင်ကြားလေးနဲ့အမှုပေါက်တယ်လည်းမဖြစ်ဘူးလားဖြစ်ပါတယ်အမှုပေါက်တယ်ဆိုဘယ်ကဖြစ်ဆုံးမနောကဖြစ်တယ်ခိုးတာကဘယ်သူကခိုးတော့လက်ကခိုးပါလေလက်ကပါတော့ကာယကံလက်ကပါတော့ကာယကံကံမှာပဲပဲကာယကံကြီးပါလက်ကြီးခြေလုံးနဲ့လက်ကြီးနဲ့သွားပြီခြေလုံးနဲ့သွားပြီလက်ကြီးနဲ့မခိုးဘူးလားခိုးပါကိုယ့်အကိုခိုးမှလည်းကိုယ့်အကိုလည်းတိပဲဒါမှမခိုးမှခိုးမှတိတယ်တော့မပြန်သေးဝယ်တာမှခိုးကျင်အဝကြီးထဲကြီးနဲ့တော့ခိုးလို့မရဘူးလက်ဆိုကလေးစိန်နေပါလေကြတော့ဟိုကသိတယ်ခဏလုံးထားတယ်ဆိုတာရှားသိစင်ရင်သိထုံနေသိရှားသိစင်ရင်သိထုံနေသိကွဲဤခွဲရွဲ့နေကွဲဤခွဲရွဲ့နေရှားကဒီတိုင်းစားတယ်ရန်ဓမ္မစီကြီးစားလိုက်တော့ကောင်းလေလားမကောင်းဘူးမယုံငယုပ်ပြီးစီစားလိုက်တော့ငယုပ်ပြီးစီစားလိုက်တော့ဆက်တာဘ누구ကသိကြတော့မသာဘူးဆက်တာဘ누구ကသိကြတော့မသာဘူးဟာဆရာကသိပါလေအဲ့လိုတော့အတိကွဲစက်ပါတယ်ဆိုမှပဲအရသာစက်တယ်ခါတယ်စက်တယ်ချင်းတယ်ကြိုးတယ်အမချင်းတချင်းမချုပ်လို့ဆိုအဲ့ဒါအရသာတွေပေါ့အရသာတွေကစက်ခါတာကမာတော့ရှားကခါတာဆဲမဘာကခါတော့မနာပါဘူးဒါဒီကောင်မဆင်းကျက်လဲမချက်တတ်ဘူးဘာလို့များတို့ ਨੇ ဒကမာကြီးစုတော့ဘယ်နဲ့နေတော့ကျေဆိုးတာပေါ့မဟုတ်ဘူးလားဟိုခါရကားကြီးစားတော့သိမဆိုးလားဒီကခါအောင်လုပ်ချက်တော့သိမဒကမာကြီးလည်းအခဲခံရတာပဲမခဲဘူးလားအဲ့ဒါကြတော့ခဲတယ်တော့မပါဘူးချော့တယ်မှတ်ခါအောင်ချက်ပြည်တကယ်စားတယ်ဘာမှလို့ဘာလို့လဲဘာမောင်းလဲညာလို့လဲဘာမောင်းလဲပြောတယ်ဟောကျေနပ်သွားတာပဲအိုးရတော့အိုးလုံးလုံးပြရရဒိသာဒုက္ခခါတာဘုရားခါတော့ဆင်ញံတာဘုရားဆင်ញံတော့ကဲစကားတွေပြောတာဘုရားပြောတော့တက်တာဖြစ်တာဘုရားကပြောတာဘာဖြစ်တော့ကံဖြစ်သွားတယ်ကံကဘာဝတ်တော့ခဲတာကဘာဝတ်တော့ကံလေးတော့ခဲတာလည်းကမ္မဘောပါပဲแค่เจินน่ะก็มาบาวะตองเอ่อๆน่ะมาบะแค่แต่ตุบะบาวะตองชิอาจี้อ่ะบาวะตองเอ่อชิอาแล้ววิบากวะมาติมาตะบี้ดอชิอาโลตั้วไม่ลงเน่ตะบี้ดอชิอาโลตั้วลุจอทิฏฐิวิสิกะตันเน่ปุถุชนนี้ผิดตั้วแหละอะกูก็บรุชิอาลงชิอากะวิบากะวิบากะวิชิชาก็บ่ดูหลุดตะดองกังก็หลุดเด้กังอ่ะไอ้นี่ก็มาแล้วเฮาแท้มาแล้วสิบาเด้กัมมัตตะกาตะโกณัตถิกังก็ปิหลุดตัดแต่ที่สิสิอยู่เด้กังก็บ่ดูหลุดตะดองแต่ธรรมะนี่โตกิเลสตาไม่สิยังไม่เอ้อูล่ะเอ้อล่ะใช่ครับကိုကိလေသာမရှိအောင်လုပ်နေတာဖွဲနေတာญาติသင်္ကျင်သိโทนติญาติသင်္ကျင်သိโทนติသင်္ကျင်လဲဆိုမနှောခေါ်တာပဲမနှောဆိုအာဝဇံပဲအာဝဇံဆိုတာကဘဝစိတ်သင်္ကျင်စိတ်โทนစိတ်ဘဝစိတ်သင်္ကျင်စိတ်โทนစိတ်မပိတ်မနောဖြစ်သည်မပိတ်မနောဖြစ်သည်ခင်ဗျားကမနောတော့ဆဲတာကကံဖြစ်သွားတယ်ကုလိုအကုလိုတွေ့သွားတယ်ဇောဖြစ်သွားတ
也没了你的话天津拉巴肉阿伯上天津拉巴肉阿伯上我给他们老皮抓鼻拆了叫巴皮抓肉老皮抓的也得人巴皮抓肉哎呀刚皮抓的刚我不住肉的东给你打肉的给我这个马鱼肉给你打没睡啊我也记得母啦给你打没睡不要抓肉哎给你打没睡不我肉你的呀阿姑啊母的母的母的说了行给你打几位啦哎哎就是了母的男的记得啥的是阿爸干的看我啥呀的那看我男的嘞如果过去的片段比雷雷多的我问你怎么说我不知道这把我们皮肤了皮的啦哎这不得做的我娘的把我给这里转走了啊当啊这卡的如意皮抓的为年纪皮抓的啊当啊把皮抓住做的为年皮抓的哎你为年啊为年超皮都是用我讲出来哎你为年我过的哎你为年啊过了度了把我不走那那个你看啊哎五百亩啦哎哎五百的我这个马一往哪都没收啦哎呀这地给他当不用不哎这个马一要做啊都哎六年不我不啦替他亲亲啊抽那票替他亲亲啊抽那票马这种哦，哎呀，超级人！ที่ได้ที่ได้จ้าไปที่ได้ที่ได้จ้าพาเลยคันดีวารีเยเซยี่โลก็อินเดียคันดียี่โลก็ป้องเลยเพี้ยบไปเลยเลดเดียเพี้ยบไปเลยเลยตอนนั้นทวดีหลังในเยอะเดียวเพี้ยบไปเลยเลยในข้างนี้เพี้ยบไปเลยเลยที่ดีมาบ่าวล่ะที่ดีเชิญญีทนะติที่ดีเชิญญีทนะติวะอีควะล้วยเนวะอีควะล้วยนี่ไอ้ปองเนาะဖြတ်ပြလိုက်တယ်လက်တွေရောဖြတ်ပြလိုက်တယ်နှာခေါင်းတွေရောဖြတ်ပြလိုက်တယ်သူကဘယ်ပြောတော့ငါရဲ့တိခံမှုဟာတဲ့နှာခေါင်းတွေလက်တွေခြေတွေမှာမရှိပါဘူးရဲ့ပေါင်းတွေလက်တွေမှာနှလုံးသားထဲမှာရှိတယ်စိတ်ထဲမှာရှိတယ်ကြဘာရှိရောနှလုံးသားထဲမှာရှိပါတယ်ရှိတိတိဆင်ရှင်ဤသောဆင်တိတိဆင်ရှင်တိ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 ဆင်ရှင်ဤသောနတိဝဲဤခွဲရေအဲ့ဒါနိဗ္ဗာန်ရောက်တော့မှအရင်အဖျားကောင်းလို့ဖြစ်တယ်မဟုတ်ဘူးလားဒကမာကြီးတို့သိအောင်သိခံနေအဲ့ဒီဖျားကောင်းကြီးဟောတဲ့တရားဘာမှလို့ဒါမုဒ္ဒမုဒ္ဒထိတယ်ဆိုတော့ဘာလို့မုဒ္ဒခေါ်တယ်ထိဤဆင်ရှင်ဤထောနတိထိဤဆင်ရှင်ဤထောနတိဝဲဤခွဲ၍နေဝဲဤခွဲ၍နေတိဤအာတိတာကလည်းမဟုတ်ဘူးတိတာလည်းရှိသေးတယ်နော်ဟောဆင်ရှင်နာကတော့ဟိုသစ္စာရဝဇ္ဇံနဲ့မနောရဝဇ္ဇံမှာ
သင်္ကန်းကဘာလို့တော့သင်္ကန်းကဘာလို့တော့ဘာနဲ့မတော်တော့ဘာလို့အဲ့ဒါဘာတတော့တော်တာအဲ့ဒါမှသင်္ကန်းကလည်းမနောတာကိုဒကမာကြီးတို့လုပ်နေတယ်ဟုတ်ကဲ့လားအဲ့ဒါပြီးတော့မှမနောဝိညာဏဓာတ်တဲ့ဇောကဘာတတော့မနောဝိညာဏဓာတ်ပါအဲ့ဒါပေါ့သင်္ကန်းသိတာနဲ့သိချောသိတာနဲ့မတူဘူးသင်္ကြန်တိဇောတိထောနတိသင်္ကြန်တိဇောတိထောနတိဇောဆိုတာကကုသိုလ်အကုသိုလ်ဖြစ်တာကိုဇောခေါ်တယ်ကရိယာကြဇောမခေါ်တော့ဘူးကုသိုလ်အကုသိုလ်ဖြစ်ရင်ဇောဖြစ်သွားပြီတော့ကိုတရားယုံကြတော့ကိုအနုတ္တရာဖြစ်သွားတယ်ဝိဘက်ဖြစ်သွားတရားယုံဝိဘံအနုတ္တရာအဲ့ဒီမှာကိန်းတယ်ဝိဘက်မဖြစ်ရင်ဇောမဖြစ်လို့ရှိရင်အဲ့ဒီအနုတ္တရာမကိန်းဘူးအနုတ္တရာမရှိမှအဟောအဟောရကိန်းနေတဲ့ဟာတွေကအကြောင်းလျော်လို့ရှိရင်ဖြစ်တယ်ဣတိတာသကမာကြီးတော့အခုမဖြစ်သေးဘူးတော့ကြာထိတ်ကြည့်ဖို့တခါတည်းဒုက္ခနဲ့ရဲရရင်မငုံဘူးလားမငုံပါဘူးအဲ့ဒါဘာဖြစ်တာတော့အနုတ္တရာပေါ်လာတော့မငုံခြင်းမလားငုံခြင်းသလားငုံခြင်းပါဘူးခင်ဗျာသောကပရိဒေဝတော့မရှိဘူးလားရှိပါတယ်ခင်ဗျာပရိစ္ဆာသောပါဒသောကကဘာရောသောရင်လားသေတော့မလားဟာမသောရင်ဘူးလားသေပါသေတော့မလားလို့သွားသွားမလုံနဲ့သွားသွားလုံရင်သောရင်တတ်တယ်အဝါလေးပြင်စားလေးပါလေးဖြစ်ပြီးမဖြစ်ပြည့်ပဲသေးမသေးသေးသေတော့မလားလို့မသွားမလုံနဲ့လုံးလိုက်လို့ရှိရင်သောကဖြစ်တယ်သေလားမသေးလားကိုယ်တော်ဝင်မှမဟုတ်ဘဲနဲ့ပဲအဲ့ဒီကိုယ်တော်ဝင်လို့သွားသွားလုံတော့လူတွေပဲဆင်းရဲသွားသင်္ကြန်သိဇောတိထောနတိသင်္ကြန်သိဇောတိထောနတိကွဲဤခွဲ၍နေကွဲဤခွဲ၍နေဟောသင်္ကြန်သိတာကအာဝဇန်းနဲ့ဒီဆင်းဟိုကမြင်လာကမသင်္ကြန်ဘူးနော်မြင်တဲ့စိတ်ကသင်္ကြန်တဲ့စိတ်တိတ်မပါဘူးဟုတ်ကဲ့လားဟုတ်ပါဘူးအော်အဝါတော့ပါပါလေယောနီတော်မင်းလည်းဒီကားတော့ခုနှစ်ခုတော့ပါတဲ့ဒါပေမဲ့အဲ့ဒီဟာကတိတ်မစင်ဘူးကုသိုလ်အကုသိုလ်မဖြစ်ဘူးဒီမက်စီမှာဖြစ်တဲ့မနတိကာရဟုတ်ကဲ့လားသူကအဝဇံမထိုင်ဘူးဒါကြောင့်သူ့ကိုမနတိကာရလို့မပြောတာအဝဇံလို့ပြောတာဟုတ်ကဲ့လားအဲဆင်ရတိကိုအဟောရောနေတော့မနတိကာရမယူနဲ့ဟိုအဝါကိုယူရတယ်ဟုတ်ကဲ့လားအဝဇံကိုဆင်ရတိဇောတိထောနတိဆင်ရတိဇောတိထောနတိခွဲဤခွဲ၍နေခွဲဤခွဲ၍ခင်ဗျာရောနဲ့ခင်ဗျာနဲ့ကုသိုလ်အကုသိုလ်မဖြစ်ဘူးလေဇောမဖြစ်ဘူးကုသိုလ်အကုသိုလ်လားမဖြစ်ပါကုသိုလ်အကုသိုလ်လားဖြစ်ပါဇောဟာမဖြစ်ဘူးဇောဟာမဖြစ်ဘူးဇောဆိုတဲ့ကုသိုလ်အကုသိုလ်ဟာခင်ဗျာခင်ဗျာလို့ဖြစ်တာပဲဟုတ်တယ်မို့လားမှန်ပါပါနေရုံနဲ့နေရဆိုရင်ခင်ဗျာလေလားခင်ဗျာပါဗျာမချင်ခြင်းလို့ရှိရင်ဇောဖြစ်သေးလားဖြစ်ပါဘူးဗျာဇောမဖြစ်ရင်ဒရာယုံဖြစ်သေးလားဖြစ်ပါဘူးဗျာဒရာယုံမဖြစ်ရင်ဘာဖြစ်တော့အနုတ္တရာဖြစ်သေးလားဖြစ်ပါဘူးဗျာအဲအဲ့လိုအနုတ္တရာမဖြစ်ရင်ဘာဖြစ်တော့ဆိုကိလေသာမရှိဘူးအနုတ္တရာဆိုတာကနာမလျော်တော့အကြောင်းကိုရသည်ရှိတော့ဖြစ်တယ်တဲ့အခုຢာကမဖြစ်ဘူးຢာကဖြစ်တဲ့အကြောင်းရှိလာရင်ဖြစ်သွားတယ်ဟောကຢာကဖြစ်ပြအကြောင်းရှိပင်တယ်လို့လည်းမဖြစ်ဘူးတဲ့ဟုတ်ကဲ့လားအဲရအောင်လုပ်ရအောင်လုပ်ပြီးဖြစ်အောင်နေဟုတ်ကဲ့လားအဲဒါဆိုပထမတန်းဖြစ်တဲ့ဆင်ရှင်သိအိမ်သွားပြီးဆင်ရှင်လိုက်တယ်ဟောသိုးရင်သွားတယ်ဘာမှလို့တော့ဆင်ရှင်လားပါတော့အာဝဇ္ဇသိုးရင်လားပါတော့သောကသောကဆိုတော့ဒေါသဖြစ်မတော့လားဒေါသတော့အဲ့ဒါတွေကိုမရိပ်မိလို့ဆင်ရှင်လားဆင်ရှင်လားပေါ့ဟိုသောကကဘာလို့ဖြစ်ရလဲအိမ်ဘာဖြစ်နေနေမဟုတ်ဘူးလားဒါမှဘုရားလောင်းလို့အရိယာလောင်းလို့ဖြစ်မှာပေါ့ဘာမှအိမ်တွက်ပူးနေတယ်ဆိုဘယ်နှလုံးဖြစ်မှာလဲမဟုတ်ဘူးလားဆင်ကျင်သိဇောသိဆင်ကျင်တာနဲ့ဇောနဲ့မတူဘူးဆိုတာလည်းမအောင်တော့ဆင်ကျင်တာဆင်ကျင်ဇောတာမဖြစ်နဲ့ကုသဘူးဖြစ်ဘူးဟုတ်ကဲ့လားဆင်ကျင်ုံလားဆင်ကျင်မှာဆိုတာကဝိညာတေဝိညာတမတ္တဘာတဲ့တော့ဝိညာတေဝိညာတမတ္တကသိရလားဒီကမာကြီးဝိညာဉ်ဝိညာတမတ္တံဆိုရင်လောကုတ္တရာဝိညာတေဝိညာတမတ္တံဆိုပါတော့လောကုတ္တရာပါဗျာဆင်ကျင်ပြီးတော့ကုသိုလ်အကုသိုလ်ဖြစ်ရင်ပါတော့လောကီဖြစ်ပါတယ်မ
လောကီယဘာတ္တသာရောလောကုတ္တရာကဘာတ္တသာရောမကတ္တသာနိရောဓတ္တသာလို့ဩဒီလိုဉာဏ်ဖြစ်အောင်လည်းပြောနေတာပဲမဟုတ်ဘူးလားသောပြန်တော့ဟိုဒဇာယုံကတော့အနုတ္တိယဖြစ်မှာပါပဲဆဲကတော့ဇောမရှိအောင်မရည်ပြီးဟုတ်ကဲ့လားဆင်ကျင်စည်းနဲ့ဇောတည်နော်စင်ကျင်သည်သောတိသောနတိစင်ကျင်သည်သောတိသောနတိခွဲဤခွဲခွဲဤနေခွဲဤခွဲဤနေအဲခေါ်တယ်ဘယ်လိုစင်ကျင်တော့လိုချင်တယ်လို့စင်ကျင်တာဒါလည်းယူလိုက်ရင်မကောင်းဘူးလားကောင်းတယ်လားအဲအဲ့လိုစင်ကျင်တယ်တခိုးလဲတတ်တဲ့လူလဲဒီလိုပဲဝက်ဝက်တတ်တဲ့ကြက်တတ်တဲ့လူလဲဒီလိုစင်ကျင်တာပါပဲပထမဘယ်လောက်ရမှာဘယ်လောက်ရမှာဘယ်နဲ့တောင်းမလို့ဘယ်လောက်ဘာနဲ့မသိញင်ဘူးလားသိញင်ပါတယ်သိញင်ပါပြီးရင်ဘာဖြစ်တော့ဇောဖြစ်ရင်ဘာဖြစ်တော့ကုသိုလ်အကုသိုလ်ဖြစ်ပါတယ်ဇောနဲ့ကုသိုလ်အကုသိုလ်ကပဲဇောဖြစ်ပြီးရင်ဘာဖြစ်တော့ဆိုသရယုံဘာဖြစ်ပါလဲသရယုံဝိပတ်ဖြစ်ရင်အကြံအနုတ္တရာဖြစ်တယ်ဇောဖြစ်မှအနုတ္တရာဖြစ်တယ်အနုတ္တရာမဖြစ်ဘူးဆိုလို့ရှိရင်ဇောမဖြစ်ဘူးသောမဖြစ်ဘူးဆိုရင်ကုသအကုသမဖြစ်ဘူးကုသအကုသမဖြစ်ဘူးစင်ကျင်တာမဖြစ်ဘူးလို့တော့မဖြစ်ဘူးစင်ကျင်တာကတော့ကုသအကုသမဖြစ်အောင်စင်ကျင်ရမှာဒါမှဟောအရိယာဖြစ်မှာဟုတ်ကဲ့မို့လားမှန်ပါဗျာသူတို့ကကိုဟာလေးကိုဖုံတယ်နဲ့ညာကြီးလေးယူရထားလုပ်တဲ့ထားလုပ်ပဲစီပေါ်တော်တော်ဟာသူမရှိလို့ဖြုတ်တာငါဟာယူတော့မယ်လို့ဆိုထောရတာမဟုတ်အဲထောရဇောနဲ့သင်္ကျင်လာနဲ့ဇောနဲ့ကွဲမှဖရာလောင်းနဲ့ကွဲတယ်နင်းတို့ကကွဲရလားသင်္ကျင်သိဇောသိသောနသိသင်္ကျင်သိဇောသိသောနသိခွဲဤခွဲအောင်လေခွဲဤခွဲအောင်လေနင်တို့သင်္ကျင်တဲ့အခါဒီခါတဲ့ဇောတွေပါမသွားဘူးလားငါဟာနဲ့သင်္ကျင်ပြီဘာတွေပြစ်သွားတော့ဇောတွေကဘယ်လိုဟာတော့ဟာကိုယ်တို့အစာလိုမပြောနဲ့ငါဟာအဲ့လိုဖြစ်သွားလေကဲဒီကမာကြီးတို့ဟာလေတကူကြပြောက်ရင်ကမစိုးရင်မလားငါဟာလေကြပြောက်သွားပြီဆိုတာဘာလို့တာတော့ဆင်းကျင်တာပါဆင်းကျင်တာကမစိုးရင်နေဘူးရမှရပါတော့မလားဆိုရင်ဘယ်နဲ့ဖြစ်သွားတော့အဲ့လိုဟာမျိုးကိုယ်စိတ်ထဲတွင်ကိုရှိတာကိုမသိဘူးကိုယ်စိတ်ထဲမှာအဲ့ဒါကိုသိတယ်လို့ရှိရင်ဒါကဝိညာတေသောတံဝိညာတမတ္တံဝိညာတမတ္တံဘုဒ္ဓတိအဲတရားပဲအဲတရားပဲတရားသိဗလားအဲဆင်ញံသိသောသိဆင်ញံသိသောသိသောနသိသောနသိကွဲဤခွဲအောင်လေကွဲဤခွဲအောင်လေခွဲဤကွဲအောင်လေကွဲဤခွဲအောင်လေအဲ့လိုဒီမှာကွဲတော့ဇောမဖြစ်တော့ဘူးဆိုလဲလို့ရှိရင်ဒရာယုံမဖြစ်တော့ဒရာယုံမဖြစ်တော့လို့ရှိရင်အနုတရာမဖြစ်တော့ဟုတ်ကဲ့လားအနုတရာမဖြစ်လို့ရှိရင်နောင်အကြောင်းပေါ်လာလို့ရှိရင်မဖြစ်တော့ပြည်စရာမဖြစ်တော့ဟုတ်ကဲ့လားပြည်စရာမဖြစ်တော့ကဇာဇီတာတွင်အဲ့ဒါဝတ်သုံးပါးရဲ့အဆုံးလေအဆုံးဖြစ်သွားတာပေါ့လိုက်ရှာဒကမာကြီးကိုလိုက်ရှာတွေ့ပလားအခုတွေ့ရောပေါ့ဘာနဲ့ကွဲသွားတော့ချင်းချင်းသိဇောတိဇောတိကကုသိုလ်အကုသိုလ်မဖြစ်စေနဲ့ဟုတ်ကဲ့လားချင်းချင်းလာကလည်းပြည်စရာဖြစ်အောင်မချင်းချင်းနဲ့ဟုတ်ကလားကိလေသာဖြစ်အောင်ဆင်ခြင်ကိလေသာမဖြစ်ဘူးလားဖြစ်ပါတယ်ဗျာတနာပါလေဟဲ့ဆိုရင်တော့ဘောကိလေသာပါဗျာအာမဖြစ်သေးပါဘူးတနာယုံနဲ့နောက်နောက်ကကြိုက်သွားမှကိလေသာကဖြစ်သွားတယ်တနာပါလေဟဲ့ဆိုရင်ဘဝလေးကောက်ပေးဒီဟာလေးကောက်ပေးနဲ့ပဲုံနေပဲပဲလူပြန်လာဘာမှမဖြစ်ဘူးနောက်ကခမင်းနေသွားဖို့အဲယုံကို
我嘛讲你嘛报一下，报咪就话唔舒服。啊，拄啊在那边抓抓报嘞，我先用钱来嘞，抓人比较多人抓，他们注意嘞。你也没抓着，同志呀。哎，在哪有呢？在哪呀？爸妈没去。在哪啦？巴州。谁有哪？谁有哪？在古州啦，阿古州啦。古州那边。古州那边流行了，在哪啦？毛裤，你家搞毛足裤？地啦。地啦。嗯，马地的，大家都在地的马地的。你咪表啊！哎呀，温伢的，说那个，天天地上呢，早地咪飞了去，温伢的，温伢的没长过来。天天地早地，早那地。天天地早地，早那地。快一快，快一快，昂嘞。快一快，昂嘞。快点说那个，他妈的地来撇的，他妈无锡啊，咱不成来撇的，这里咱不成撇的，那里咱不成撇的，跑啥呀？这是你的菩提是吧？菩萨呀，不是你的菩提，这里当不成。菩萨呀，不是你的不成。菩提呀，应该不成菩萨，他妈为啥当不成？这里当不成，就是啦，阿罗汉没有的可怜，快快背，怎么人家给你打印的龙腿龙腿呢？不要光不肉，给乌的要光嘛，好个啦。一直在一年，龙头龙头没来过啦。陈建南呢，昨晚呢，阿哥都没去，我陈建那个啦。阿哥都没去，我陈建，好个啦。叫你哥，阿哥都没去。他们呢，骨头片来，骨头就没留钱嘞。骨头就片把这照片照，照卡片照片去干嘞。他讲这不干，不干个哦。哎，你干啊干啊，妈妈乌拉妈的啦，这不不干皮，妈妈乌拉妈的啦，妈人哎你干啊，都干这啥啦，都干这啥啦，哎都干这啥的，这啥地呀没有乌拉有的啦，今日咋个把这啥弄？啊，今日咋个把这啥弄？哎，干啊把这啥弄？哎，五百个来把这啥弄？五百个。都干这啥活？那啥都干的，啊，都是伢的，然后个啦，文伢的文伢的没长，好个啦，哎，就是喊乱皮，再多讲说。